Rainforest White Asia မှာရိုက်ကူးထားတဲ့ဂျီဆူရဲ့တခြင်း Blackpink အဖွဲ့ဝင်ဂျီဆူရဲ့ Your Love Music Video မှာပါတဲ့နေရာတချို့ကိုပရိသတ်ကြီးတတိပြုမိကြမယ်ထင်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ12ရက်နေ့ကထွက်ရှိခဲ့တဲ့ Music Video ကိုစင်ကာပူခရီးသွားလာရေးပုံအဖွဲ့ STB နဲ့ပေါင်းပြီးရိုက်ကူးခဲ့တာပါ။ဗီဒီယိုထဲမှာဂျီဆူဟာစိမ့်လန်းဆိုပြေတဲ့သဘာဝပတ်ဝန်းကျင်လှပတဲ့တောအုပ်တွေနဲ့ဒရိတ်ဆန်တွေကြားထဲမှာ Your Love တခြင်းကိုတီးဆိုဖျော်ဖြေထားတာတွေ့ရပါတယ်။ဒါအပြင်ဗီဒီယိုထဲမှာ Rainforest White Asia ရဲ့သဘာဝအတိုင်းဖန်တီးထားတဲ့ဂူတွေရှောက်လန်းတွေနဲ့ Cafe Restaurant စားသောက်ဆိုင်လိုနေရာတွေကိုလည်းဖော်ပြထားပါတယ်။ဒီဗီဒီယိုကိုဂျီဆူရဲ့ပထမဆုံးတကူတော် Alvan Amortish ကတချင်းတစ်ပုတ်ဖြစ်တဲ့ Your Love အတွက်ရိုက်ကူးခဲ့တာပါ။စင်ကာပူရဲ့သဘာဝအလှတရားတွေကိုကမ္ဘာပရိသတ်တွေစီပို့ဆောင်နိုင်မှုအတွက်ရည်ရွယ်တယ်လို့လည်းဆိုထားပါတယ်။